prosperity gospel ကိုဟောတဲ့သူတို့ရဲ့အတိကတွင်တင်ဟောကြားချက်ဟာဖယားသားဖြစ်ရင်ချမ်းသာကြွယ်ဝရမယ်ကျမ်းမာရမယ်ငါတို့လူချင်းသမျှကိုဖယားသခင်ကိုတောင်းရင်ရမယ်နာမတော်နဲ့သိမ့်ပတ်ရမယ်ဆိုတဲ့အချက်ပဲအဲ့ဒါတွေအားလုံးဟာလောကီသားတွေလူချင်းတဲ့အရာပဲဖြစ်တယ်prosperity gospel ကိုဟောနေကြတဲ့သူတို့ကကိုကျိုးအတွက်ဖယားသခင်နှုတ်ကပတ်တော်ကိုအလွဲသုံးစားလုပ်နေကြတာဖြစ်တယ် prosperity gospel ချမ်းသာကြွယ်ဝကျမ်းမာခြင်းအကြောင်းကိုဟောနေကြတဲ့သူတို့ကလွဲမှားစွာတွင်တင်နေတဲ့ကျမ်းချက်တစ်ခုကတော့3ယောအခန်းငယ်1အငယ်2ဖြစ်ပါတယ်ဖတ်ရအောင်ပါအချင်းချစ်သူသင်ဤစိတ်နှလုံးသည်ကောင်းစားတကယ်သို့သင်သည်အရာရာ၌ကောင်းစားခြင်းနှင့်ကျမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏လို့ယောဟန်ဆိုပါတယ်ချမ်းသာကြွယ်ဝခြင်းနဲ့ကျမ်းမာခြင်းဆိုတဲ့ prosperity gospel ကိုဟောတဲ့သူတို့ကဒီကျမ်းချက်မှာဖယားသခင်ကငါတို့ကိုအရာရာမှာကောင်းစားဖို့အလိုတော်ရှိတယ်ကျမ်းမာဖို့လည်းအလိုတော်ရှိတယ်ဆိုပြီးဒီကျမ်းချက်ဟာချမ်းသာကြွယ်ဝခြင်းနဲ့ကျမ်းမာခြင်းအတွက်ဖယားသခင်ဂတိတော်ဖြစ်တယ်လို့မှားယွင်းစွာတွင်တင်ကြပါတယ်ဒီကျမ်းချက်ဟာကျွန်တော်တို့ရဲ့ချမ်းသာကြွယ်ဝခြင်းနဲ့ကျမ်းမာခြင်းအတွက်ဖယားသခင်ဂတိတော်မဟုတ်ပါဘူးဒီဩဝါဒစာကိုရေးတဲ့ယောဟန်ကဂါယုနဲ့အတူဒီဩဝါဒစာကိုဖတ်တဲ့သူတို့အတွက်ရေးလိုက်တဲ့နှုတ်ခွန်းဆက်စကားဖြစ်ပါတယ်ချမ်းသာကြွယ်ဝခြင်းနဲ့ကျမ်းမာခြင်းအတွက်ဖယားသခင်ဂတိတော်မဟုတ်ဘူး prosperity gospel ကိုဟောတဲ့သူတို့ကယာကုပ်အခန်းလေးအငယ်2ကိုလည်းသူတို့ကြိုက်တဲ့တပိုင်းတစကိုပဲယူပြီးလွဲမှားစွာတွင်တင်ကြတယ်သူတို့ယူထားတဲ့ယာကုပ်အခန်းလေးအငယ်2ကတော့မရကြအကြောင်းမူကားစုမတောင်းပဲနေကြ၏prosperity gospel ကိုဟောနေတဲ့သူတို့ကဒီကျမ်းချက်ကိုအခြေခံပြီးသင်တို့ဆင်းရဲနေတာဟာမတောင်းပဲနေလို့ဖြစ်တယ်ဆိုကြပါတယ်ဖယားကငါတို့ချမ်းသာဖို့အလိုတော်ရှိတယ်ဒါကြောင့်တောင်းလေဖယားသားသမီးတွေဟာစင်စင်ရဲရဲစုပ်စုပ်ပြက်ပြက်မနေရဘူးသင်တို့လိုချင်တာကိုတောင်းလိုချင်တာကိုစဉ်းစားပြီးဖော်ထုတ်သိပြီဆိုရင်အဲ့ဒါကိုယေရှုနာမ၌သိမ့်ပိုက်လိုက်တဲ့အခုယုံကြည်ခြင်းနဲ့တောင်းယေရှုနာမနဲ့သိမ့်ပိုက်တဲ့ဓမ္မဟောင်းခေတုံးကဣသီလလူတို့ကခန္ဓာပြည့်ကိုသိမ့်ပိုက်တယ်လို့ငါတို့လည်းသိမ့်ပိုက်ရမယ်တဲ့အဲ့ဒါဘာမှမဆိုင်ဘူးမဆိုင်တဲ့ကြမ်းချက်တွေကိုသူတို့လိုချင်တဲ့ဟာတွေကိုသင်နေတာသူတို့လိုချင်တဲ့ကြမ်းချက်တစ်ပိုင်းတစ်စကိုပဲယူထားတာဖြစ်တယ်ဆိုတာယာကုပ်အခန်းလေးအငယ်2တစ်ခုလုံးကိုကျွန်တော်တို့ဖတ်ရင်သိရမှာဖြစ်တယ်ယာကုပ်အခန်းလေးအငယ်2တစ်ခုလုံးကိုဖတ်ရအောင်သင်တို့သည်တတ်မှတ်၍မရကြလူအသက်ကိုတိုက်၍၎င်းအလွန်လိုချင်သောလောဘစိတ်ရှိ၍၎င်းအလိုမပြည့်စုံနိုင်ကြရန်တွေ့ခြင်းစစ်တိုက်ခြင်းကိုလည်းပြု၍မရကြအကြောင်းမူကားစုမတောင်းပဲနေကြ၏မရကြတဲ့အကြောင်းမူကားစုမတောင်းပဲနေကြ၏အဲ့ဒါလေးကိုပဲသူတို့ယူတာအခန်းငယ်3ဆက်ဖတ်ရအောင်စုတောင်းလင်လဲကာမဂုဏ်ခံစားเสียဖို့ရှိစေခြင်းဟာအလွဲတောင်းသောကြောင့်မရကြတဲ့သူတို့ကိုးကားထားတဲ့ကြမ်းချက်ဟာလိုချင်တာကိုတောင်းရင်ရမယ်ဆိုတဲ့ကြမ်းချက်မဟုတ်ဘူးလိုချင်တာကိုတောင်းလို့မရတဲ့အကြောင်းရင်းကိုပြောပြနေတဲ့ကြမ်းချက်ဖြစ်နေပါတယ်သူတို့ရဲ့တွင်တင်ချက်နဲ့တမန်ကျမ်းစာရဲ့တွင်တင်ချက်ဟာပြောင်းပြန်ဖြစ်နေတယ်အခန်းငယ်၄မှာဗာဆက်ပြောထားတယ်လေဆိုတာကိုကြည့်ရအောင်ပါယာကုပ်အခန်းလေးအခန်းငယ်၄မတရားသောမိထုံ၌မြည်ဝဲသောယောက်ျားမိန်းမတို့လောကီမိတ်တဟာယသည်ဖယားသခင်နှင့်ဆန့်ကျင်ဘက်ဖြစ်သည်ကိုမသိကြသလောလောကနှင့်မိတ်တဟာယဖွဲ့လူသောသူသည်ဖယားသခင်ဤရန်သူဖြစ်၏prosperity gospel ကိုဟောတဲ့သူတို့ဟာလောကီချမ်းသာခြင်းနဲ့အောင်မြင်ခြင်းတွေနဲ့ဖယားသခင်နောက်ကိုလိုက်တဲ့သူတွေသူတို့ကိုသူတို့ဖယားသခင်ရန်သူဖြစ်စေတဲ့သူတွေဖြစ်တယ်ဆိုတာယုံကြည်သူညီအကိုမောင်နှမတို့သိမှတ်ကြပါတိလျက်နဲ့သူတို့ဟောတာကိုယုံပြီးသူတို့နောက်ကိုဆက်လိုက်ခြင်းသေးတယ်ဆိုရင်သင်ဟာကိုဖယားသခင်ရန်သူဖြစ်စေတဲ့သူဖြစ်တယ်
ကျွန်တော်ဖော်ပြခဲ့တဲ့ကျမ်းချက်တွေကိုကြည့်ရင်သူတို့ရဲ့တွင်တင်ချက်ဟာတမန်ကျမ်းစာနဲ့လုံးဝကိုက်ညီခြင်းမရှိတဲ့အကြောင်းကိုသိလောက်ပြီးထင်ပါတယ် prosperity gospel ကိုဟောတဲ့သူတို့ရဲ့အဓိကတွင်တင်ချက်ဖြစ်တဲ့ဖယားသားဖြစ်ရင်ချမ်းသာကြွယ်ဝရမယ်ကျမ်းမာရမယ်ဆိုတဲ့အချက်ဟာခရစ်တော်ရဲ့တွင်တင်ချက်နဲ့ကိုက်ညီသလားဆိုတာစပရောအနေငယ်ကြည့်ရအောင်ပါလုကာအခန်း7အခန်းငယ်15မှာသခင်ယေရှုဖျားကအခုလိုမိန့်တော်မူပါတယ်ဒုမတပါလောဘလွန်ကျူးခြင်းကိုတတိနဲ့ကျင်ရှောင်ကြလော့အကြောင်းမူကားစီးစိမ်ရှိတော်လဲစီးစိမ်၌အသက်မတည်ဟုမိန့်တော်မူ၏လူတို့ရဲ့အသက်ရှင်ခြင်းအဓိကအကြောင်းရင်းဟာလောကီစည်းစိမ်ကြွယ်ဝချမ်းသာခြင်းမဟုတ်ဘူးလို့ယေရှုမိန့်တော်မူခြင်းဖြစ်ပါတယ်လုကာအခန်း16အခန်းငယ်73မှာလဲယေရှုကအခုလိုမိန့်တော်မူပါတယ်အဘယ်အစေခံမြသခင်နှစ်ဦးအစေကိုမခံနိုင်သခင်တဦးကိုမုံ၍တဦးကိုချစ်မိသခင်တဦးကိုမိခို၍တဦးကိုမခန့်မညာပြုမိသင်တို့သည်ဖယားသခင်ဤအစေကို၎င်းလောကီစည်းစိမ်ဤအစေကို၎င်းမခံနိုင်ကြဟုမိန့်တော်မူ၏ခရစ်တော်ရဲ့တွင်တင်တော်မူချက်နဲ့ prosperity gospel ကိုတွင်တင်နေတဲ့သူတို့ရဲ့တွင်တင်ချက်ဟာလုံးဝကိုက်ညီခြင်းမရှိဘူးဆိုတာရှင်းလင်းစွာကျွန်တော်တို့သိမြင်ရပါတယ်ယေရှုခရစ်တော်ရဲ့အကြောင်းကိုပဲသူတို့ဟောပြောတာနော်လို့သင်ဆိုကောင်းဆိုနိုင်တယ်ယေရှုခရစ်တော်ရဲ့နာမတော်ကိုတော့သူတို့ပြောတာမှန်ပေမဲ့ခရစ်တော်ရဲ့စကားတော်ကိုအပြည့်အဝသူတို့မတွင်တင်ဘူးခရစ်တော်ခိုင်းတာကိုလည်းသူတို့မလုပ်ဘူး prosperity gospel တို့ရဲ့အဓိကတွင်တင်ဟောကြားတဲ့အရာကချမ်းသာကြွယ်ဝခြင်းနဲ့ကျမ်းမာခြင်းအကြောင်းခရစ်တော်ဟောခိုင်းတဲ့အရာကကျွန်တော်တို့အပြစ်ကြောင့်ခရစ်တော်အသေးခံပြီး3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တော်မူသောခရစ်တော်ရဲ့ကယ်တင်ခြင်းဧဝံဂေလိသတင်းကောင်း prosperity gospel ဟာခရစ်တော်ဟောခိုင်းတဲ့တမန်ကျမ်းစာထဲက gospel မဟုတ်ဘူးအခြားသော gospel ဖြစ်တယ်အခြားသော gospel ကိုဟောတဲ့သူတို့ကိုဂါလာတိအခန်း1အငယ်8မှာဘယ်လိုပြောထားတယ်လဲသိလားအခြားသောဧဝံဂေလိတရားအခြားသော gospel ကိုဟောတဲ့သူတို့ဟာကောင်းကင်ဘုံကလာတဲ့ကောင်းကင်တမန်ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ကျိန်တော်မူခြင်းကိုခံစေလို့ပြောထားပါတယ်အခြားသော gospel ဖြစ်တဲ့ prosperity gospel ကိုဟောတဲ့သူတို့ဟာကျိန်တော်မူခြင်းကိုခံရတဲ့သူတွေဖြစ်တယ်ဆိုတာသိမှတ်ကြပါဒါဆိုရင်ယုံကြည်သူတို့ကိုချမ်းသာခွင့်ဖယားသခင်မပေးဘူးလားယုံကြည်သူတွေချမ်းသာတာကိုဖယားသခင်အလိုတော်မရှိဘူးလားရှိတာပေါ့များစွာသောယုံကြည်သူတို့ကိုချမ်းသာခွင့်ဖယားသခင်ပေးပါတယ်ချမ်းသာတဲ့ယုံကြည်သူတွေအများကြီးရှိပါတယ်ကျွန်တော်တို့ဘဝမှာအရေးကြီးဆုံးကထာဝရအသက်ကိုပေးနိုင်သောယေရှုခရစ်တော်ကိုကျွန်တော်တို့ရရှိခြင်းပဲဖြစ်တယ်ထာဝရအသက်ဆိုတာကျွန်တော်တို့အပြစ်ကြောင့်နောင်ဘဝမှာကျွန်တော်တို့ခံရမယ်ထာဝရငယ်မိအိုင်ကနေကယ်တင်ခြင်းခံရပြီးအိုနာသေးခြင်းကင်းသောဖယားသခင်ကောင်းကင်နိုင်ငံတော်မှာခရစ်တော်ဖယားသခင်နဲ့အတူကဘာအဆက်ဆက်မိတ္တဟာယဖွဲ့ရသောအခွင့်ကိုဆိုလိုတာဖြစ်တယ်အဲ့ဒီထာဝရအသက်ကိုယခုဘဝမှာကလေးကကျွန်တော်တို့ရရှိနိုင်ဖို့ကျွန်တော်တို့ရဲ့ကိုယ်စားလဝကတိုင်မှာယေရှုခရစ်အသေးခံတော်မူပြီးကျွန်တော်တို့ရဲ့အပြစ်ကြွေးအားလုံးကိုဆက်ပြီးပြီဖြစ်တဲ့အကြောင်းအမှုပြီးပြီလို့ကားတိုင်းတော်ထက်ကနေမိန့်တော်မူပြီးအသက်တော်ကိုစွန့်တော်မူခဲ့တယ်3ရက်မြောက်သောနေ့မှာသေခြင်းကနေရှင်ပြန်ထမြောက်တော်မူပြီးမိမိအသက်ရှင်တော်မူကြောင်းတပည့်တော်တို့ကိုခိုင်ခန့်တဲ့သက်သေများစွာနဲ့ပြတော်မူပြီးမှတပည့်တော်တို့ကြည့်ရှုနေကြတဲ့အချိန်မှာကောင်းကင်နိုင်ငံတော်ကိုပြန်လဲတက်ကြွသွားတော်မူပါတယ်အပြစ်ကနေနောင်တရပြီးတဲ့အပြစ်ကြောင့်လဝကတိုင်မှာအသေးခံပြီး3ရက်မြောက်သောနေ့မှာထမြောက်တော်မူသောသားတော်ယေရှုခရစ်ကိုကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံရင်ထာဝရအသက်ကိုအခုရရှိနိုင်တယ်ဆိုတဲ့သတင်းကောင်းဟာလူမျိုးတကာတို့ကိုဟောပြောဖို့ခရစ်တော်မိန့်မှာတော်မူသောဧဝံဂေလိတရားဆိုတဲ့ gospel ဖြစ်ပါတယ် prosperity gospel တမန်များဟောတဲ့အရာကဒီဘဝမှာငါတို့ချမ်းသာရမယ်ကျမ်းမာရမယ်အဲ့ဒါမှဖယားဘုန်းတော်ထင်ရှားမယ်ဖ
ယားအတွက်တတ်သိခံကောင်းဖြစ်မယ်လို့ခရစ်တော်ရဲ့တွင်တင်ချက်နဲ့တလွဲတချော်တွင်တင်ကြတယ်သူတို့ဟောပြောတယ်လို့စစ်မှန်တဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းဟာလောကီစည်းစိမ်ချမ်းသာကြွယ်ဝခြင်းနဲ့ကြားမှခြင်းအပေါ်မှာမတည်ဘူးမိတ်ဆွေစစ်မှန်သောဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းဟာခရစ်တော်၌သာတည်တယ်စစ်မှန်တဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကိုလူတွေရရှိနိုင်ဖို့ခရစ်တော်ရဲ့ဧဝံဂေလိတရားခရစ်တော်ရဲ့ gospel ကိုခရစ်တော်ကလူမျိုးတကာကိုဟောပြောခိုင်းတာ prosperity gospel ကိုဟောတဲ့သူတို့ကတော့ဖယားသားသမီးတွေဆင်းရဲတာဟာဖယားဘုန်းတော်ကိုရှုတ်ချเสียဖြစ်စေတယ်ဆက်เสียဖြစ်တယ်ဖယားသားဆိုပြီးဆင်းရဲနေရင်ယုံကြည်ခြင်းမှားနေတာဖြစ်တယ်လို့ဆိုကြတယ်ယုံကြည်ခြင်းမှားနေတာကလောကီစည်းစိမ်ချမ်းသာကြွယ်ဝခြင်းမှာယုံကြည်နေကြတဲ့သူတို့တွေပဲခရစ်တော်ကိုရတဲ့သူတို့ဟာဆင်းရဲနေရရင်လဲချမ်းသာတဲ့သူတွေမရနိုင်တဲ့စစ်မှန်တဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုခရစ်တော်အားဖြင့်ရရှိကြတယ်။မာယွန်းတဲ့တွင်တင်ခြင်းကနေလွတ်မြောက်ပြီးဖယားသခင်နှုတ်ကပတ်တော်တမန်ကျမ်းစာ၌သာယက်တည်သောသူတွေဖြစ်နိုင်မှုအရောက်စီတိုင်းကိုဖယားသခင်ကောင်းချီးပေးပါစေ။